ကဲလုံးမင်္ဂလာပါကျွန်တော်ကတော့နှောင်းနေဆို channel က comment season 22နဲ့ရွှေကင်ဖြစ်ပါရပါတော့ကျွန်တော်ဒီနေ့ဒီစက်ပေ channel video လေးကကို့အိမ်ခြံဝန်းထဲမှာပဲပေါ့နော်အဲခန်းချင်ပင်တပင်ကိုတပိတ်သာထောင်းဆိုက်ပြီးတော့တလောက်ဝင်ငွေနှစ်သိန်းပုံမှန်ရနေတယ်မှော်ပြီးမျိုးကကိုဆွဲထက်မင်းရဲ့ပေါ့နော်အဲခန်းချင်ဆိုက်နေ video လေးပေါ့နော်ဆိုတော့အခုကိုဆွဲထက်မင်းရဲ့မှော်ပြီးမျိုးကကိုဆွဲထက်မင်းရဲ့ကို့အိမ်ကို့ခြံဝန်းထဲမှာနေခန်းချင်ပင်တပင်ကိုတပိတ်သာအထွတ်နှုံးရောင်ဘလို့စိုက်သွားလဲဆိုတော့ကျွန်တော်တို့ဆက်လက်ကြည့်ရှုခံစားလိုက်ရအောင်နော်အရင်ဆုံးပေါ့နော်ပထမအဆင့်အနေနဲ့တို့မြေနော်မြေစီလွာတွေကိုအဲ့တဲ့ဒုတိယအဆင့်အနေနဲ့ကအခုလိုပဲပေါ့နော်အလူကိုပပလေးကြီးပြရမယ်နော်ဒီအလူရအလူကအပင်တော့ပေါ့နော်မျိုးစာဟိုကဖြစ်တယ်နော်မြေစီလွာပြင်းနေနေမှာတုံးနေတယ်ပေါ့နော်ဟုတ်တဲ့စင်းနဲ့ခန်းချင်းဒီအမေဘောနော်အခုလိုမျိုးအစီတွေထုတ်လိုက်မယ်စီတွေထုတ်ပြီးတော့အဲ့ဒီအစီတွေကိုအလူပေါ်မှာအလူပေါ်မှာတင်ပေးရမှာပေါ့နော်ဒါပြိုးပင်နော်ခန်းချင်းပြိုးပင်ပြိုးဖို့အတွက်ပေါ့နော်အလူအထိကထားပြီးတော့ပြိုးတာပေါ့နော်ပြိုးရေးလေးဖြတ်မိပြီးတော့ပြူရလဲရမှာเนาะနောက်တစ်စိတ်အနေနဲ့အခုလိုပဲဖြေတဲ့ဘူးကွန်အဟောင်းနေနဲ့အဟောင်းနေနဲ့ပေါ့เนาะတို့ဘူးကွန်အဟောင်းမှာဖင်သားမှာပေါက်လေးပေါက်လေးဖောက်မယ်เนาะပြီးတော့ရေတဲ့ဘူးကိုလည်းဖင်ကိုကက်ချီနဲ့ကတ်လိုက်မယ်เนาะထိဝါနောက်မှာကျတော့အပေါက်လေးဖောက်ပဲပေါ့เนาะအဲ့လိုပဲတော့ရှော့လုပ်ထားမှာပေါ့เนาะဒါမြေဆွေးပေါ့เนาะပြီးအိုးရောင်မြေဆွေးကိုထည့်ပြီးတော့ဒီတဲ့ဘူးကွန်အဲဆောက်ထိုးမြှုပ်ထားလိုက်ရမှာပေါ့နော်ဒီတဲ့ဘူးကွန်ဆောက်ထိုးမြှုပ်ထားမယ်နေရလောက်ကြာတဲ့အခါမှာခန်းချင်အပင်ပေါက်လေးတွေပေါက်လာပြီနော်အဲ့ဒါကိုကျွန်တော်တို့ခုနကပန်းဦးခုနကအိုးရဲမှာစိုက်ပြီးပြုတ်ပဲပေါ့နော်ဒီတော့ခြေတံဘူးတွေကိုကျွန်တော်တို့ဗတ်ထက်မယ်ဆိုတော့မလကာသီးတွေထည့်ရပါတော့ဒါကမြေစီဘွားကိုဟိုက်ဒရိုဂျင်ဓာတ်ပြန်ပြီးတော့ပြရပါတော့ဒီမလကာသီးအစွေးတွေက10ရက်လောက်ကြာတဲ့အခါကျတော့ချင်ပင်ကတော်လေးကိုရှင်းလိုက်ပြီနော်ရှင်းလိုက်မြို့ပြင်မဆော့ပြရမယ်နော်ဒီဆော့ပြီးတော့မြေစီလာထက်ထည့်ရပါပါပြေကစုံမျိုးတွေပါရေနော်ကစုံမျိုးတွေပါရေခြေတမှုတွေထည့်မယ်နော်နောက်တစ်စိတ်နည်းနည်းခန်းချင်းပင်ကိုဖြောင်ဖြောင်တန်းတန်းနော်ဖြောင်ဖြောင်တန်းတန်းဟိုဖြောင်အောင်နော်ဖြောင်ဖြောင်နဲ့ကြည့်အောင်ဆိုတော့လေကောင်းဝချောင်းစိုက်ပြီးခန်းချင်းပင်နဲ့ကျိုးနဲ့တုတ်ဖေးထားလိုက်ရအောင်နော်ဒါဆိုခန်းချင်းပင်ခန်းချင်းဒီပြာဖြောင်ဖြောင်တန်းတန်းကြည့်လိုက်ပြီနော်ကြည့်လိုက်ရင်အတိများများကြည့်အောင်လို့အောက်ခြေရပါနော်အခိုင်ငယ်အကောင်ကတချို့ညှက်လိုက်မယ်ဘူးနော်သူဖျောင်းတဲ့ဟိုဖျောင်းလို့နော်ပြီးတော့ခြေတံဘူးခုနဲ့ကိုကျွန်တော်တို့မပြောသေးဘူးဒီစီကပြုံတော့မပြောသေးသေးကိုလှီးထည့်ပေးရပါဘူးနော်ပြီးတော့မြေကိုစွပစ်လိုက်မယ်နော်ဒီအနေနဲ့စွပစ်ရမှာတော့ကိုအိမ်ထဲမှာကိုစိုက်တာနော်ကိုချုံဝင်နေမှာတလားကြော်ကြတဲ့ခမခင်းကျင်ပင်ကတော်လေးကိုကြီးလာပြီနော်ဖူးလေးတွေဆက်ပြီးတော့ဆက်ရဖူးလာပါပြီအဲ့ဒါရင်အဲ့ဒီခင်းကျင်ပင်ရဲ့ပတ်ချာလေးမှာတုံချောင်းဆက်လိုက်ပါနော်တုံချောင်းဆက်ပြီးတော့ခင်းကျင်ဒီပြုံချောင်းချောင်းတန်းတန်းတည်အောင်နော်ခွင်းလေးနဲ့စုပ်ပေးလိုက်ပါနော်မီစုကနည်းနည်းထည့်ပြီးရေလောင်းမယ်အောင်နော်ဒါတော့ပူသက်စီနော်ပူသက်စီဖြန်းမရပါဘူးနော်ပူမကြောက်ဘူးပူသက်စီဖြန်းမိမယ်ချင်းခုရောက်တဲ့ခါမှာချင်းချင်းဒီတရားအောင်နော်အပင်ချင်းချင်းဒီတပင်မှာ
တပိတ်တာနှုံး quality ကိုတိတာမျိုးတွေ့ရလိမ့်မယ်နော်။အခုချက်ဝင်ထဲမှာတင်စီပါဖြစ်ဆိုင်လို့ရပါဘူးနော်ကေတကေတလီရောကိုကိုဇွတ်ထမင်းရဲ့ပေါ့နော်ကိုချံဝင်းထဲမှာနေကျန်းချင်ပင်တပိန်ုံတပိတာနုံထောက်အောင်စိုက်တဲ့နီလေးပေါ့နော်ဆိုတော့အစုံနဲ့ချိပေးတဲ့အတွက်လည်းအလုံးကျုပ်တင်ပါတယ်ကိုစိတ်ဝင်စားစရာဆက်ပြေးနေဆန်တဲ့ကြောင်းရတဲ့ပင်နဲ့ဆန်တဲ့ကြောင်းရတွေကိုနေ့စဉ်နဲ့များပုံမှန်တက်ဆက်ပြေးတော့ဖြစ်လို့ကျွန်တော် YouTube channel လေးကို subscribe လုပ်ပါလိမ့်လား subscribe လုပ်တော့ပြတော့နော်အလုံးကျုပ်တင်ပါတယ်